အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကအခုအသင်းရဲ့စာချုပ်တက်တန်းကုံဆုံးမဲ့ကစားသမားတွေကိုကလပ်ဘက်ကသူတို့သဘောတူထားတဲ့အပူတစ်နှစ်ထပ်တူးလို့ရတဲ့သဘောတူချက်ကိုတယောက်ပြီးတယောက်လိုက်ချုပ်နေတာပေါ့လေဆို Man United အသင်းမှာအခုလောလောဆယ်မှာစာချုပ်တက်တန်းကုံဆုံးမဲ့ကစားသမားတွေရှိတယ်အဲ့ဒါကဒီ Rafael Varane ရဲ့ Anthony Martial ရဲ့ Hanaba ရဲ့Wan Bissaka ရဲ့ပြီးတော့မှဒီ Victor Lindelof ရဲ့5ယောက်လာမည်ရှိတယ်ဒီသားမ5ယောက်က Manchester United မှာစာချုပ်တက်တန်းကုံဆုံးမယ်ဒီထဲမှာ Junior Event တယောက်ပါတယ်ဒါပေမဲ့ Junior Event ကအပူတက်ထပ်တူတာမို့သူက United ကစခိုခရက်ကတနှစ်ကာလတူပဲခေါ်ထားတာဆိုတော့ဒီစုစုပေါင်း6ယောက်ပေါ့လေအဲ့ဒီသားမ6ယောက်ရှိတဲ့ချိန်မှာ Erik ten Hag ဟိုတနေ့က Press Conference မှာတော့ Manchester United တနှစ်ထပ်တူဖို့လုပ်တဲ့ကစားသမားတွေကိုသူကြီးညာသွားတယ်အဲ့ဒါကတော့ Victor Lindelof ကိုတနှစ်တက်တန်းထပ်တိုးပဲလို့ပြောလိုက်တယ်။နောက်ဒီသူတို့ရဲ့ Wyatt နောက်ခံသူ Junior Event ကိုတနှစ်ထပ်တိုးဖို့လှုပ်ထားတယ်။ Junior Event ကအပူမဟုတ်ဘူးဗျာ။ Victor Lindelof ရဲ့ Wan Bissaka ရဲ့ Anthony Martial ရဲ့ Hanaba ရဲ့ပြီးတော့မှ Rafael Varane ရဲ့ဒီ၅ယောက်ကစာချုပ်တက်တန်းရှိတယ်။ယာတီကုံမှာတော့ကုံပဲ။ဒါပေမဲ့အပူတနှစ်အလိုလျောက်ထပ်တိုးခွင့်ကိုကလပ်ဘက်ကရယူထားတယ်။ Junior Event ကတော့ကာလတူတနှစ်နဲ့ပြောင်းလာတာ။ဆိုတော့ Event ကိုEvert ha သဘောကြတော့တရားတီထပ်တိုးမယ်ဒီနေရာမှာကြံတဲ့ကစားသမားတွေကအလိုအလျောက်တက်တန်းတိုးခွင့်ရှိတယ်အဲ့နေရာမှာနီးပြားကသူ့စိတ်ကြိုက်ကစားသမားတွေမှာဒီလူငယ်ကစားသမားဟန်နဘိုင်ကိုတစ်နှစ်ထပ်တိုးမယ်ဝမ်ဘဆာကာကိုတစ်နှစ်ထပ်တိုးမယ်လို့ပြောပြီးတော့တစ်ချိန်တည်းမှာပဲသူတို့ဘက်ကဒီဗစ်တလင်းတလော့ကိုပါတစ်နှစ်ထပ်တိုးမယ်ဆိုတော့အခုလောလောဆယ်မှာ3ယောက်ရှိပြီအဲ့ချိန်မှာဂျူနီအီဗန်အပါအဝင်ကစားသမား4ယောက်ကိုတက်တန်းတိုးမယ်အဲ့နေရာမှာ Rafael Varane ကတပတ်လောက်ခလာစာပေါင်း3သိန်းနဲ့4000ထိရှိတဲ့ကြောင့် Rafael Varane ရဲ့လောက်ခလာစာဟာကလပ်အတွက်အရန်ကို happy ဖြစ်နိုင်တဲ့အတွက်ကြောင့် Varane ကိုတက်တန်းမတူးဘူးသူတို့ဘက်ကစဉ်းစားထားပြီးတော့ယာတီကုံမှာထွက်ခွာခွင့်ပေးမယ်ဆိုပြီးတော့ရည်ရွယ်ထားတယ်ဒီနေရာမှာ Mane ရ statement ထဲမှာသူကပြောသွားတယ်ဘာပါလဲဆိုတော့ Manchester United အသင်းရဲ့နီးပြား Erik ten Hag က Martial ကိုတစ်နှစ်ထပ်တိုးမယ်ဆိုတဲ့သတင်းတွေတက်နေတယ်သူကတနည်းကိုပေါင်2သိန်းတပတ်ကိုပေါင်2သိန်းခွဲရတယ်ဆိုတော့ Martial ကိုတနည်းတက်တိုးမယ်ဆိုပြီးတော့ Sky Sport မှာဖော်ပြထားတယ်ဒါပေမဲ့အခုကျွန်တော်တို့ Manchester Evening Standard မှာရောဖော်ပြတဲ့ report တွေက Man United အသင်းက Anthony Martial ကိုအခုထွက်ပေါ်နေတဲ့သတင်းရှိနေသည့်တိုင်အောင်သူတို့ဘက်က Martial ကိုဒါတရားတီထက်တိုးဖို့ဆိုတာထက်ရာသီကုန်မှာထွက်ခွာခွင့်ပေးနိုင်မယ့်အခြေအနေမျိုးရှိတယ်လို့လည်းဖော်ပြထားတယ်ဆိုတော့အခုလောလောဆယ်ကတော့ Martial နဲ့ပတ်သက်လို့50-50ပဲSky Sport မှာပေါ်ပြတာက United ကတနှစ်ထပ်တိုးမယ်ပြောချင်တာကပြတနှစ်တိုးလိုက်မယ်တိုးပြီးတာနဲ့သူ့ကိုကလပ်ဘက်ကအဓိကကသူတို့စဉ်းစားတာကတကယ်လို့စောင်းရတီမှာတိုက်စစ်မှု option မရခဲ့ရင် Martial ကိုသူတို့ကလွှတ်လို့မရဘူးအဲ့ဒီအတွက်ကြောင့်သူတို့ကတနှစ်ထပ်တိုးခြင်းတဲ့သဘောပဲအစောင်းရတီမှာရောင်းလို့လည်းမရဘူးတိုက်စစ် option machine လည်းမရှိရင်သူလွှတ်လို့မရတဲ့ပုံစံမျိုးပေါ့လေတနှစ်ထပ်တိုးပြီးတော့မှ Noya တီမှာလက်ကျန်တနှစ်နဲ့ရတဲ့လောက်ဈေးနဲ့ရောင်းမဲ့သဘောမျိုးနဲ့ Manchester United ကစဉ်းစားကောင်းစဉ်းစားနိုင်တယ်ဒါပေမဲ့တေးကြတာတော့ Varane ကိုတော့မတိုးတော့ဘူးသူတို့ဆုံးဖြတ်ထားတယ်ဆိုတော့ Hanaba ကတနှစ်တိုးမယ် Lindelof တနှစ်တိုးမယ် Junior Event တနှစ်တိုးမယ်ပြီးတော့မှအခု Anthony Martial တနှစ်တိုးရဂိမ်းတိုးနိုင်မယ်ဆိုတဲ့သတင်းတွေတက်တယ်တချို့ report တွေမှာတော့မတိုးဘူးပေါ့လေ United ကတော့မတိုးဘူးလို့ပြောပေးမယ် Erik ten Hag press conference မှာတော့တိုးဖို့သူတို့လုပ်နေတယ်ပေါ့လေဒါပေမဲ့ Rafael Varane ကတော့မတိုးဘူးလို့ဖော်ပြထားတာ၄လည်းရှိတယ်ဒါကတော့အခုလောလောဆယ် Man United အထက်ပါ Manchester United ကအခုဇက်တိုက်ပဲတိုက်စစ်မှုတွေကိုအသေးအံကြည့်နေတဲ့အချိန်မှာကျွန်တော်အားလုံးသိထားပြီးသားဒီအငားတိုက်စစ်မှုတွေကိုပဲခေါ်ဖို့တော့ဦးတည်ထားတယ်။ဘာလို့လဲဆိုတော့သူတို့မှ FFP ကြောင့်ဝေးအများကြီးတုံးနိုင်ဖို့အခြေအနေမရှိဘူးဆိုတော့လေသူတို့သိတယ်။ဆိုတော့ကျွန်တော်ပြောတဲ့တဲမှာ Timo Werner ပါတယ်။နောက်တစ်ဖက်ကဒီ Timo Werner အပြင် Eric Messi ရှုဖို့ Modin ပါတယ်။နောက် Thomas Fuller တော့ပါလိုက်ပြီးတော့တစ်ဖက်မှာတော့ဒါ Gareci ဆိုတဲ့ကစားသမားလေးပါတယ်။ဒါပေမဲ့ဒီနေရာမှာ United ကအခြား option တွေကိုလည်းသူတို့ကြည့်နေပြီးတော့တိုက်စစ်ပိုင်းတွက်လဲစောင်းရသည်မှာအခွင့်ရေးပေးရင်ခေါ်သွားနိုင်ချေရှိတယ်ဒါပေမဲ့အခုလောလောဆယ် hotline ကအန်တနီမာရှယ်တက်တန်းထပ်တိုးဖို့ United ကပြင်ဆင်နေတယ်ဆိုပြီးတော့ Sky Sport ကတော့ပေါ်ပြထားတယ် Erik ten Hag ရဲ့ interview ထဲမှာလဲသူလိုပြောထားတယ်ဒါပေမဲ့သူတို့ blue option တွေလုံနေလောမသိဒါပေမဲ့ Varane ကိုတော့သူတို့လက်လွတ်မယ်ဆိုတဲ့သဘောတရားပေါ့လေဆိုတော့ဘာတွေဆက်ဖြစ်မလဲကျွန်တော်ဆက်ပြီးကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်